မွေးစားမယ်ဟုတ်လားမွေးစားအောင်မွေးစားမယ်အရွယ်လည်းမဟုတ်ဘူးလေအင်ဂျင်ကကလေးလည်းမဟုတ်ဘူးအရွယ်လည်းရောက်နေပြီကျမကိုရှင်းရှင်းလင်းလင်းပြောပြပါဘာဖြစ်လို့မွေးစားကျင်တာလဲဆိုတာအာကျမအခုလိုပြောတာကိုစိတ်တော့မရှိပါနဲ့နော်ဟောကြည့်ရတာအကြောင်းရင်းမရှိဒီတိုင်းမွေးစားကျင်လို့မွေးစားဟုတ်တယ်မလားမဖြစ်ဘူးသူတို့လည်းမဟုတ်ပါဘူးသူစားရဲ့ဒီလိုကမခင်မမခိုင်ဖြူကလေအင်ဂျင်လို့စတွေ့တယ်ရာချောလုံးလို့ဆိုပြီးတော့ချစ်သွားတာစတယ်လို့ပြောမှာပဲနောက်အန်တီတော်ရင်လူရှိတုန်းကကိုသိန်းဝင်းကိုအင်ဂျင်လေးကြောင့်ပြောပြောနေတာကြားတယ်ရာတနာနေကြတာလေပြီးတော့သမီးမာလာကလေဟိုးငငယ်လေးတွေရာညီမလေးတယောက်လူကျင်နေဆိုပြီးတော့အငြင်းနဲ့ပူစားနေတာခုချိန်ထိလည်းညီမယူးယူးတာမဖြောက်သေးဘူးလေဒါကြောင့်ရှိလို့လည်းနောက်ထပ်သမီးလေးတယောက်ရသမီးလေးလည်းနောက်ထပ်ညီမလေးတယောက်ရဆိုပြီးတော့အဲ့လိုပြုံပြောရတာပါရှင်ဖြစ်ဖြစ်ကအရင်ကိုထူဆန်းပြီးတော့အစိမ့်တသက်ဖြစ်နေတော့ကျမဘယ်လိုပြောရမလဲနော်မသိတော့ဘူးဟိုဒီလိုရှိပါလေတော့ခင်ဗျမခိုင်ဟိုမွေးစားခွင့်သာရမယ်ဆိုရင်ကျွန်တော်တို့သမီးလေးအင်ဂျင်ကိုဘယ်လိုထားတယ်ဆိုတာလာရောက်ပြီးတော့လိလအကက်ခန့်နေပါကျွန်တော်ရင်ဝင်ပါထွက်ပါအချိန်မီပြီးအခက်ခက်လေ့လာနေပါ။အင်ဂျင်ကအသက်18နှစ်တောင်မပြည့်သေးဘူးဆိုတော့အရွယ်တော့မရောက်သေးဘူးပေါ့လေ။အရင်တော့ကတော့ကျမတို့အားလုံးမိမိရဲ့အုတ်ထင်မှုအောင်မှပဲနေကြတာ။အခုတော့ကျမရဲ့အုတ်ထင်မှုအောင်မှအင်ဂျင်ရောကျမသမီးနှစ်ယောက်ပေါ့။သူစားကမမခိုင်ကိုဘာမှလည်းကြိုးပြီးမတိုင်ပင်ထားပါလား။ဟိုမမခံအောင်မတိုင်မင်တော့မဟုတ်ပါဘူးဒေါ်လေးဆုံးကလေးကမမဖြူနေကမကြာခဏတွေ့ဖြစ်ပြီးဒီကြောင်းဖြစ်ဖြစ်သွားတာမမခံရဲ့ပြီးတော့သူစားကကြုံမပြောရလည်းမဟုတ်ဘူးသူစားနေခဏရောက်နေတယ်မပြောဖြစ်တာမမခံရဲ့ဒီလိုပါကျွန်တော်ကမာကြီးဒေါ်ရင်သူရဲ့ရှေ့နေဆိုပေမဲ့မိသားစုဆိုလည်းမမပါဘူးဒီရင်မိသားစုရဲ့အတွင်းရေးအကုန်တိထားတာဆိုတော့ဝိဇ္ဇာမကိစ္စဘူးသဘောတူကြလိမ့်မယ်လို့ထင်ထားလို့ပါမွေးစားဖို့စီစဉ်ပြတာကလည်းမာကြီးဒေါ်ရင်သူစဆုံးထည့်ရဆိုပါတော့ကျွန်တော်မျိုးသမီးနဲ့မတူစားလူစကားပြောဆိုရတာနေခုလိုဆုံးဖြတ်ချက်ချပြီးလာခဲ့တာပါပဲမာကြီးဒေါ်ရင်သူကလည်းကျွန်တော်တို့ရဲ့လွတ်ဆောင်ချက်တွေကိုသဘောကျလိမ့်မယ်လို့ကျွန်တော်ယုံတယ်ကျမကြီးတော်ဆိုပေမဲ့သူ့ဘာကြီးရဲ့ဇနီးလေကျမနေရတတော်လေးကိုလိုရကန်ရခတ်ပါအဲ့ဒါကိုတော့တီးထားစီခြင်းနဲ့ကျမအင်ဂျင်ကိုမွေးစားလို့ရပါတယ်ခေါ်တော့ပါဆိုပြန်ရင်လေယောက်ျားဘက်ကပါလာရတူမှမဟုတ်လို့လည်းလူစပယ်လို့ရကြရင်မဟုတ်ဘူးလားရှင်ကျမကလည်းအင်ဂျင်လေးကိုတန်ရုံးစင်ဖြစ်နေပြီလေကျွန်တော်တို့ကတော့ဒေါက်ခင်မမခင်ပေါ့မှာအဲ့လိုအမြင်မျိုးတွေမမြင်ပါဘူးအခုကိစ္စကခေါ်မသွားရဘူးမထည့်လိုက်နိုင်ဘူးဆိုပြန်ရင်လေအင်ဂျင်ကိုချစ်လွန်းလို့ဆိုတာထက်သူနဲ့ပတ်သက်ပြီးဘလို့များအမျက်ထုတ်ချင်နေလဲလို့ထင်ချင်းမြင်ချင်းနဲ့ပဝင်းကျင်ကိုလည်းခူးဆက်ရသေးတယ်ဂျောခင်မမခိုင်တို့မိသားစုကလူသိများပါလေဒီလိုသိနှုတ်သိမ့်ဖြစ်တဲ့စိတ်တံမျိုးတွေမရှိဘူးဆိုတာလေလူတော်တော်များများကသိကြပါလေကျွန်တော်အကြောင်းကိုလည်းဂျောခင်မမခိုင်သိပြီးသားပါအမကြီးဒေါ်ရင်သူကလည်းသူ့မိမလေးကိုကျွန်တော်တို့မွေးစားမယ်ဆိုတာကမြင်ခွင့်ရမယ်ဆိုရင်သူလည်းအဝေးတည်းကရာနေရှင်းနေနေပါပါဗျာဟုတ်ပါပြီလေတကယ်တမ်းကျတော့ကျမဆိုင်သူလူအနေထားရှိပြီမယ်ဆိုင်လည်းမဆိုင်ဘူးပိုင်လည်းမပိုင်ပါဘူးဒီတော့ကျမရဲ့ဆန္ဒထက်အင်ဂျင်ရဲ့ဆန္ဒပို့ပြီးအရေးကြီးပါတယ်သူကဖြစ်ချင်တာကိုဖြစ်တင်နေဆိုရင်ကျမဘက်ကဘာအကြောင်းလဲမှအင်ကွက်တားဆီးနေစရာမလိုပါဘူးလေအင်ဂျင်စိတ်ချမ်းသာမှုပဲကျမအလိထားပါတယ်
ွေကိုစိတ်မပြတ်ပါနဲ့မြည်ရဲ့လူတကားကိုဖမ်းမလို့ဘူးဆိုလဲဝမ်းနဲ့နဲ့ဘဝမှာအရာတွေကအဓိကမဟုတ်ဘူးစိတ်ကောင်းနှလုံးကောင်းထားပြီးသိပညာအတတ်ပညာတွေတတ်ဖို့ကအဓိကကိုယ်လူတွေကြုံဆိုင်တော့ပိုတောင်းကောင်းသေးတယ်စိတ်ပါပါမပါပါလူတွေနဲ့အချင်းကုန်ခံပြီးစကားပြောနေရတာမျိုးမရှိတော့ဘူးပေါ့အချင်းနဲ့အားနေကိုယ့်အတွက်တမိုးရှိတဲ့စာတွေဖတ်လို့ရတာပေါ့မြည့်ရဲ့ပြီးတော့ကြည်ကြည်ကိုမိသားစုကိုလည်းမမုန်းပါဘူးเนาะမြည့်ကိုတွေ့တာရင်ဆိုလို့ဒီလူတွေပဲရှိတာမလားမုန်းတာပေါ့ဖိုင်တမီးတို့တာဖာဒီအိမ်ပေါ်မှာမျက်နှာငယ်ခဲ့ရတာတမီးဘယ်တော့မှမမေ့ဟုတ်နာမလေးတဲရဲမှာခါတူးချစ်နေအောင်မုံငါဒီဘဝနဲ့မကောက်နောက်ဘဝတည်သူတို့တမီမုံတီးပြီးတော့နာကြီးရဲ့အနှက်ပြန်ဆိုရင်လေအဲ့ဒီအိမ်ကနေတမီအပြေးပြန်ထွက်သွားတော့ဖောင်းမရှိတဲ့ဒီအိမ်မှာရဲလို့ပူပြီးတော့နေနေစရာမလိုတော့ဘာစကားနားမထောင်တဲ့တော့အင်ဂျင်ကိုခွတ်လို့ပြောနေရလားမနေ့ပြန်အင်ဂျင်သွားရမယ်ဆိုလို့လားပြောတာပေါ့မနေ့ပြန်သွားရမှာဥစ္စာဒါနဲ့နေရောဘယ်လိုခံစားရလဲခင်လေသူကငါနဲ့နေအတွက်စူညံခလုတ်လို့ဆိုတာနင်သိလားဘာလို့ပြောရလဲစူညံခလုတ်ဆိုတာနင်ကောင်းနေမှာအဲ့ဒီစာရေးပဲထည့်ထားသိလားဒီမှာငါပြောပြမယ်သူကလှရမှာဟုတ်လားတော့ကြငါတို့ရေးစားရရင်သူ့တွေ့ပြီသူ့နောက်ကြည့်ပဲပါကောဘယ်လိုလုပ်လဲနောက်ပြီငါတို့လက်ထပ်ခံနေတော့မှသူ့အမိကြောင်းကြီးပေါ်လာပြီးတော့တနွေနေပြစင်ပါဆိုတော့ငါတို့ကအထင်သေးခံမှာနင်အဲ့လိုတွေးမိလားအမှန်တိုင်းပြောရရင်လေတော့ငင်ရောလောက်တော့မုန်းတော့ဒါမဲ့လေတန်ရောစီကလုံးဝလုံးဝမရှိသူ့နဲ့လည်းခက်ခဲခဲနဲ့နေနေတယ်သူနဲ့သူကကိုယ့်အိမ်မိုးအောင်နေလို့ခံစားရတယ်နေ့ကဆိုရင်တော့အဲ့ဝက်ကကျွတ်ပြီသမီးသွားကြရအောင်လေတီတီအားဆိုသမီးသွားရမယ်နော်အေးအေးလင်းလင်းမမနေနော်အလိုက်တီတီနဲ့နေဝိုင်းလို့ဝိုင်းကိုစားလဲကျူးစားနော်ဒီနေ့ဆောင်မွေးအောင်ကဲသူဇာကြီးသွားရမယ်နော်ဟုတ်ပါဖြင့်ဟမ်
ရှင်တို့တွေသွားရမယ်။ဟုတ်ကဲ့ပါ။အော်အင်းချင်းတမိလေးခိုင်းလေးလို့နှုတ်ဆက်သွားအောင်လေ။ညီမရေပဲ။အင်ဂျင်လေးကိုစစ်ချပါ။ဖြူကလေကိုသူမီလေးတရားလို့ဆောင်းရှောင်းပါပါ။လာသမီးလာ။လူကြီးကနှုတ်ဆက်ခိုင်းအောင်နှုတ်ဆက်ပါ။အရှိုင်းဆိုင်မှာ